追着西牛的庙后面骑马有没有家你问起送我追家因为就你在蓝牙的蓝牙的有趣劲啊都是马你是谁来的呢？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 好，你老了这帮人呢？你没说呢？这是我的路呗。好，别了哩，刚没帮你报的呢？嘿不，你表你也帮呀，啥都是要迁就你的路呗，他这帮人嘿。啊，蛮好包呢嘞！我阿表姐拿的生意哩，姐姐哩哩哩呢，我天阳们奉上哩包姐都表来玩喏。好的，我来等你一下，第六楼内没路，你阿表他比他哩。嗯，阿钱喏，嗯，第六楼内没路，阿用机的。哩。你那尿干嘞？咱也泡你尿呗喏，送你家尿呗。嘿，咱送多嘞，你那白相多尿嘞。我姑娘啊，等下请你说，你那爹当你好，我心呀，你休想不要命嘞。一万，那你用表姐就撒吧，不会。嗯，可能的话，我呢，你那尿呀嘞喏，都蛮好的喽呗。你姑姑妈不是有啦，阿姑两种都问啦啦，都那老辈啥哩表示下去了。姑妈变没有得有空呀，老辈啥事喏，就那那表露一下吧嘞，就那第三样当我干嘛？不要都也来偷吧。阿姑先，好，阿妈底下在帮你，在帮老爷表示喏，看表表吧喏。那我爷表爷表。怎么好的路呗？你发现你啊，来多了路标鸟，哈，你来多了多了。我都个叫你，怕路对面呢。比如，比如爱看啥车子哦，怕嘞。都也是家的工啊，家的阿皮谁啊？谁的牌骗你们不自由过啊？可白哎！
တော့စင်ငါနင့်ကိုစိန်ခေါ်တယ်တနေ့ကျရင်ငါအောင်မြင်တဲ့ရုပ်ရှင်မင်းသမီးတရားဖြစ်ကိုဖြစ်ရမယ်ဟာဟုတ်နင့်ကိုလည်းငါစိန်ခေါ်တယ်တနေ့ကျရင်နင့်တပ်ပုံတွေတစ်ဆိုင်လုံးချိတ်ဆွဲထားတယ်တပ်ပုံတိုက်ပိုင်ရှင်တပ်ပုံဆရာတရားဖြစ်ကိုဖြစ်ရဒါလူပါတာလူတာလူတာလူတာတာလေးစာအော်ဒါလေးဒါလေးဟိုတထေးဥခင်ဆွေနဲ့အလုပ်လုပ်ဖြစ်တော့မယ်ထင်တယ်တော်လေးဘာလို့လဲဆိုတော့လေသူ့လုပ်ငန်းနေရာတော်တော်လေးကိုကျေပြန်တယ်ဒါရယ်ဒါလောက်ရမယ်အလုပ်ပဲဒါပါဒါတိချာစဉ်းစားဆုံးဖြတ်ပြီးလုပ်ပေါ့တော်လေးမရတော့ဒါလုပ်တည်းမသိတော့ဘာမှလည်းကြံကြံပေးတတ်ဘူးဒါရယ်ဘာညာလေးဟိုတက္ကသိုလ်ဝင်ခွင့်နေရောပြန်ကြပြီလားမျိုးရပြောတော့ပြန်ကြတော့မယ်ကိုရဲ့ကြီးစင်ပါဆိုရင်ကျောင်းတော်တက်ရတော့ဘိုးကြီးတို့ကပြောထားသလိုပဲနော်ဘွေးရအောင်လို့ဘွေးရပြီးညီမလေးကြိုက်တာအကုန်လုံးအချင်းချင်းတင့်တယ်နော်ဟိုဟဲ့တော်စင်စောစီစီဘေးကလှည့်လာလာတိုင်းဟုတ်မှမစားမလားသမီးစီစံရဲ့ကြုတ်ကြော်ရရှိရခါစားပါမလားမစားတော့တော့လေးအင်းဟာစားလာခဲ့ပြီကြီးစုပါတော်စင်ဘာကိစ္စရှိလို့လဲပိုးနင်အင်္ဂလိပ်စကားပြောသင်တန်းတက်မယ်ဆိုဒီနေ့နောက်ဆုံးနေ့ဟာငါအာတတိယရောက်လာပြောတာနင်တက်မလားမတက်ဘူးလားဟိုငါနဲ့ယူရနဲ့လေးတက်မယ်လို့တော့တိုင်ပင်ထားရဲ့ဟာဒါမဲ့အင်းကတော့မပြောရသေးဘူး။ဘိုးကလည်းနင်ကလည်းမင်းမပြောလေဟာ။ဒီနေ့နောက်ဆုံးနေ့ဟာ။နင်မတက်ဘူးဆိုရင်နောက်6လနေမှာနင်တင်တန်းတက်ရမှာနော်သေချာလုံးတော့ပြီးတော့ဖောင်ပြည့်တဲ့ခါကျရင်သေချာပြည့်ကြားလားဟုတ်ကဲ့တော်စင်ကိုကြီးအလုပ်လေးရှိတယ်တော့တော့မယ်ဒီမှာလေးကိုမင်းတို့ထားခဲ့လိုက်မယ်နော်ဟုတ်ကဲ့ကိုကြီးဟုတ်တော်ပြီနော်သေချာလုံးနော千米又要不拉得有啦不拉得有啊把屁了来你请他了哎我说说要封锁他哎都看到你拉给没给给给要笑了你们那么屁股你笑了啊啥呢你下屁不你那么养你你家比我我奶奶闹家多的哈下吧哎你闹家吧我来送那妈要的哈ဒီမာလီတရုတ်ဆောင်လျှောက်လာတော်စင်ကရှူတင်အရင်နေသွားယူလာပေးရတော်စင်ကပိုးအတွက်ဆိုလို့ရှင်အရာဝရိယကောင်းပြီးသားပဲနော်အေးအေးဟိုနင်ပတ်စဖို့တခုရဲ့အလားတခုရဲ့ရိုက်ရအောင်မယ်မြန်မြန်ဖြည့်ပြင်တခုသွားရအောင်ဟောအေးအေးငါမြန်မြန်ဖြည့်လိုက်ကဲငါဟုတ်ငယ်ရင်တယောက်တော့မင်းသမီးဖြစ်တော့မယ်ပိုညဒါလေးနဲ့လိုက်လောက်တယ်ဟင်နေရလေဟင်ဒီအောင်ရငါနဲ့ဘလို့လိုက်မှာလဲငါမကြိုက်ပါဘူးနေနဲ့လိုက်ပြီမှာငါနဲ့မလိုက်ဘူးဟိုငါ့ကိုတခြားကလေးရှာအောင်မယ်လေနော်ထားရှာကြည့်ကြမယ်လားဟဲ့ဒါလေးရောဒါလေးရောဒီမှာဖြူရအောင်လေလာနော်ချစ်စီအဲငါဒါလေးနဲ့ချစ်စီရလေးဟဲ့ငါဒါလေးကြိုက်တယ်ငါကြည့်ရပန်းဝင်သေးရင်ချစ်စီရလေးခင်ရအောင်လာဟာဟိုဒါလေးလည်းလာရအသေးပုံလေးနဲ့ချစ်စီရလေးနော်ဒါလေးဟဲ့ယူရဘာလို့လုံနေလားတခါလုံးနဲ့ရှုပ်ပွားနေတာပဲအမေသမီးလေးပိုးနဲ့တက္ကသိုလ်တက်ရင်တူတူဝတ်ဖို့အတွက်အဝတ်စားရှာနေကြအမေရဲ့ဘာဖြစ်လို့လဲဘာဖြစ်ရမလဲတစ်ခါလုံးပွားနေလို့ပြောတာပေါ့တကယ်တည်းခုခေတ်သားသမီးများဘာမှအောင်မပြောရတော့ပါဘူးဘာမှလည်းဝင်မပြောရတော့ပါဘူးထားရှာမလားဟဲ့ဒါလေးရောဒါလေးရောဒါပါလေးလေဟဲ့ဒီစကက်လေးငါလည်းဆိုလိုက်လောက်တယ်ဟောကြီးကြိုက်လားอืมခဏလေးဒါလေးတော့ချပါပဲ။ဆုံးဆုံးဆုံးပြန်။ဟုတ်ကဲ့
ทําไปครับเนี่ยปูรู้อ่ะแหละกว่าจ่าไล่ด่าไอ้นี่ตั้วอยู่อ่ะเลยกว่าแม่อ่ะเนเน่တော့จ่ามาบ่หุบผู้กว่าตะบงยายเปลี่ยนเสียงอ่ะชื่อดีดินี่อี้ย้ายมาขึ้นมาโหมาลานี่เก๋ๆน้ามณีจ๋าเนาะตะคายตั้วอ๋อเอ๊ะตั้วแม่ดิเฮ้งาเล่ไล่มั้ยลิโหซ้ายดูดิกูมาตั้วจ๋าเนี่ยบาวเนี่ยตะคายไล่ด่าแหละซี้ยงเสียเสียไม่ยอมไม่ไล่เนี่ยเนี่ยง่าสกาวซูลิ้นน่ะแหละไม่ทาวบ่ห่อบ่าวฮะมันเนี่ยสกาวอลีน่ะท้าบ่าเด้ฮะทายแม่เก๋ๆๆตั้วจ๋าเหรอฮะตั้วจ๋าเหรองาไม่ไล่ดอกเมียนๆตั้วจ๋าเหรอง่าเหนียวซี้ยงเสียจริงๆโหลပြောอ่ะบ่าฮะนี่ตั้วပြောอ่ะว่าฉันมียะบีตั้วเหรอเก๊ะๆยังผิดมณีจ้าเนี่ยเนาะมายังผิดอะกูตั้วละมั้ยอ่ะปูตั้วฉันมีงารู้ตั้วละมั้ยเนาะตะบ่งใหญ่เป็นเปลี่ยนลาแก่มั้ยนี่ต้องตองอีสานตะตาอันนี้ลาแค่เลยมัมมี่อืมฮันนี่เช่าล่ะยุ่งมาตั๋วตินไหนเลยฮันนี่อืมมัมมี่อ่ะแหละตะมี้กว่าให้ตั๋วตินเสียล่ะมัมมี่ตินไหนเลยย่าได้ห่าวยุ่งกิส่าสุดาดีโลลงลงย่าได้อย่าหมอกกูดีกิส่ายุ่งมาตานวนอยู่ท้าได้ตัวลงมามัมมี่ลงมาไม่ลงหมอกกูตั๋วยุ่งมาโกไดตั๋วตินล่ะโอ้ดีกิส่าอะไรลงมาย่ามาล่ะอืมมามี่อ่ะบลูลูမျိုးမအောင်မသိတော့ဘူးနားလည်းမလဲတော့လွှဲတာကိုခတ်အောင်မမီတိတ်လောက်တာပဲပြောတော့သမီးကိုချစ်ပါတဲ့လေပါလေးနဲ့နောက်ကပဲချစ်နေတာမမီးရင်ဘက်ထဲမှာဟန်နီမရှိတာတိတ်တိတ်တာပဲသမီးတို့ဆိုချက်ချင်းဘာမှလုပ်မပေးတယ်လို့ခံစားရတယ်တည်ဦးမမီးကိုမကျေနပ်ဘူးကမကမရေအထက်မှာရှိလားဟောတော်စီရင်လက်ကွာခိုင်းလို့စိုးစိုးလာတာမဟုတ်ဒီနေ့ကျမှလှတဲ့မုံရိုင်းမဲ့စီပြရတယ်များနေဟုတ်တယ်ကမရေကျွန်တော်လည်းတခြားလုပ်ဆရာရှိနေတယ်လို့ဟောမင်းသားပါလားကဲကျွန်တော်ဘာလုပ်ပြရမလဲပြောသူ့ကိုအလှတဲ့ပုံလေးရိုက်ပြီအခုချက်ချင်းရိုက်ပြရမှာနော်ကိုမဟုတ်ပါပြီဗျာဒါကျွန်တော်ဘောစီရဲ့တမီးစုလက်မေးတဲ့ဟန်နီဒါကိုရဲ့ဓာတ်ပုံဆရာကိုရဲ့အလှဓာတ်ပုံတွေကို तू ပဲရိုက်ပြတာအရန်တော်ရနော်နာမည်လည်းအရန်ကြီးတာနာမည်ကကိုကူမောင်တဲ့ဟုတ်ကဲ့တွေ့ရဝမ်းသာပါရှင်ကျမနာမည်ကတော့စုလက်မေးပါအိမ်နာမည်ကတော့ဟန်နီလို့ခေါ်တယ်ကိုနေခေါ်သလိုဒင်းတနီဟန်နီလို့ပဲခေါ်ပါဟုတ်ကဲ့တွေ့ရဝမ်းသာပါရှင်ကဲကူမောင်ကျွန်တော်လည်းလှုပ်ဆရာရဲ့ရှိနေတယ်လို့ဒီနေ့တော့မကူနိုင်တော့ဘူးအဲ့လာပြပါမနေ့ကမှလည်းစောစောလာခဲ့တော့မယ်ဟုတ်ပြီလားနော်လာတော့ကဲပြန်လာလာ